အပြူကြီးဖြစ်တာလည်းမပြောနဲ့အရန်ကြီးညာအိမ်တိမ်ဝင်လိုက်ပြီဆိုရင်သူကသူအိမ်အလုပ်ကြီးဆိုလို့ရှင်လည်းပွင့် decoration နဲ့ renovation နဲ့လုပ်တယ်ဒါဆိုဒီအခုဒီလက်ရှိအိမ်ဆိုလို့ရှင်ပွင့်ဝင်တဲ့အချိန်မှာအိမ်ကအလုံးဝ perfect အာဆိုဒီတိုင်းနေရုံပဲဒါပေမဲ့မဟုတ်ဘူးရှိသမျှ ceiling နေဆိုလည်းပွင့်စိတ်ကြရဲ့အကုန်ပေါ့နော်အိမ်ရဲ့ဟာတစ်ခုလုံး renovation ဆိုလည်းတော်တော်လေးပြန်ပြူးခြင်းနဲ့အောင်လားဘေဘီရှင်ကောင်းမြေကိုကိုရောမအာပြန်အားလုံးလည်းတည်တဲ့အချိန်မှာပဲဒီဒီကျောင်းပေါ့နော်ကွန်ပျူတာတက်ကသူစတက်ထဲကတက်ကသူကျောင်းသူဘွားလေးရဲ့မှာရဲ့ဒီကော်စီနာကြောင်ညာလေးစရိုက်ပြီးတော့အနုပညာလေးစလုပ်ခဲ့ဒီကွန်ပျူတာတက်ကသူနဲ့ဖွဲ့ရပါမယ်လေဒီကွန်ပျူတာပညာနဲ့လှုပ်ရှားခဲ့တာမဟုတ်ဘူးဒီအနုပညာနဲ့ပဲလှုပ်ခဲ့တာတကယ်တော့ပွင့်ခွင့်ရဲ့သားသမီးတွေကချစ်ပြီးလို့ခွင့်ရဲ့သားသမီးတွေရဲ့မြစ်တာကြောင့်ပွင့်ဒီပေါ့နော်ရုပ်ရှင်ဘက်မှာရောဂီတဘက်မှာရောနေရာလေးတစ်ခုပေါ့ဂီတဘက်မှာစတော့လေပွဲလေးစိုးရတဲ့ဒီလိုရိုက်ကွေးလေးနဲ့အဲ့ဒါလေးနဲ့ပဲဒီတကယ်တော့ဒီခဏရဲ့သာသမီစစ်ခင်ပြီးလို့ဝင်းရံပြီးလို့အဲ့ဒီဟာရှာနေအနုပညာကြီးလေးတွေချင်းနေစာလေးနဲ့ပဲဒီအိမ်လေးကိုဝယ်ဖြစ်သွားတာဘယ်လိုပြောမလဲဒီအိမ်လေးကနွေးထွေးတယ်လုံချုံနေပြီးတော့ဒီအိမ်လေးကိုစားကြည့်လိုက်တယ်ဘယ်လိုအိမ်ကအိမ်ဒီအိမ်လေးကိုထပ်ရှင်ပဲဆိုတော့အဲ့ဒီကွန်ဒိုလေးလိုက်ရှာတယ်ရှာတဲ့အချိန်မှာအဓိကတော့မမီကြိုက်လို့ပေါ့နော်ဒီမှာဖခင်ရဲ့တရားရည်လေးလည်းဖြစ်တော့အဓိကမမီကဒီနေရာလေးကိုအရန်ကြိုက်တယ်ပြီးတော့နေရတာလေးကလည်းစိတ်ငြိမ်ရက်ွက်လေးဖြစ်တယ်ဒီကပတ်ကင်ကစားချမ်းလေးဝင်လေးနဲ့ဆိုတော့အဓိကအစင်ကြီးရပေါ့အဓိကအကြိုက်ဆုံးကတော့ဒီဖခင်ရဲ့တရားရည်လေးဖြစ်နေရလေးကတော့မမီအကြိုက်ဆုံးဆိုတော့ပွင့်ရအမြဲပွင့်ရရွေးချယ်မှုမှန်သမျှအမြဲမမီနဲ့ပဲမမီရဲ့ရွေးချယ်မှုပဲနောက်ဆုံးပွင့်ရအပြင်ထွက်ခံနေရဖြစ်ဖြစ်ပွဲတစ်ခုတွေ့ပဲဖြစ်ဖြစ်ရိုက်ကူးရတစ်ခွက်ပဲဖြစ်ဖြစ်အင်ကြီးထူဆိုရင်တော့မပွင့်ရပွင့်ဘာမှမရှိဘူးပွင့်ဝစ်ချင်တဲ့အင်ကြီးလေးထုတ်ပြမမီဒီလေးကပဲအင်ကြီးဝေးရမလဲပေါ့နော်ဆိုအင်ကြီးဝစ်တာလို့ကိစ္စတိတိလေးတောင်မမီပဲရွေးချယ်ပေးနေကြဆိုတော့အင်းဒီအင်းလေးထက်ယူတော့လေအဲ့လိုပဲမမေကိုပဲမမေပဲအင်းလေးလိုချင်လဲပေါ့ဆိုပြီးတော့အငြင်းနဲ့အဲ့လိုကိုနေဖို့အင်းလေးတစ်ခုရွေးချယ်ပြီဆိုမမေကိုအရင်ပြတယ်မမေပမာနေချင်လဲရမမေလို့မမေကြည့်လိုက်လို့မမေကဝင်လိုက်လို့ဟာဒီအင်းကြီးကအေဂျင့်နေမမေကြိုက်တယ်ဆိုအဓိကမမေစိတ်ချမ်းသာတယ်ဆိုလို့ရှိရင်ပွင့်တွက်ကပြည့်စုံပါပြီဟုတ်ဟုတ်လားဘယ်လိုခုပြတော့မသိအောင်ပေါ့မသိအောင်ပေါ့ပါမသိအောင်ပေါ့ပါဒီစိတ်ပဲနားဟုတ်လိုက်တာအခုနေအောင်မသိလိုက်ဘူးဘယ်လိုလဲဘယ်လိုလဲအရှမ်းပျော်ပါတယ်ဘာလို့လဲဆိုတော့ပွင့်ရဲ့မိမေကအရင်တော့ဆိုလို့ရှိရင်ကြောင်းစီအမပေါ့နော်အခုတော့အငိမ့်စားပေါ့ဆိုတော့ကိုပွင့်ကငငယ်လေးရဲ့ခရီးကဆုံးသွားတာဆိုတော့အမေတစ်ခုသမီးတစ်ခုနဲ့နေခင်ရတယ်ပွင့်ပညာတတ်တယောက်ဖြစ်လာအောင် IQ ရော EQ ရောမနှိမ့်အောင်ပေါ့နော် IQ EQ မြင့်နေဆိုတာထက်မနှိမ့်အောင်ပေါ့တကယ်ကိုခင်ပညာတတ်တယောက်ဖြစ်ရမယ်ဘာသာတရားကိုကန်ဆိုင်ရမယ်တခြားသူကို dependent မဖြစ်ဘဲနဲ့ဘယ်လိုပြောရမလဲindependent ပေါ့နော်ကိုကိုယုံကြည်စွာနဲ့ဘဝကိုဖက်သန်းနိုင်အောင်ဟိုလောကအလေမှာမျက်နှာမငင်အောင်အကုန်လုံးမိမိပဲစောင့်ရှောက်ခဲ့မိမိရဲ့ support တစ်ခုနဲ့မိမိရဲ့အားတစ်ခုနဲ့ပွင့်ဒီနေ့ဒီချိန်ဒီနေရာလေးကိုရောက်ခဲ့ထားပါတော့ပညာရေးဆိုလေပညာရေးအလျောက်ပေါ့နော်နေရာတိုင်းမှာပွင့်အမြင့်ကြီးမဟုတ်ရင်တောင်မှဟိုအလေအလက်တန်းထက်သာလွန်အောင်မျိုးနေခွင့်ရခဲ့တယ်ဒါနဲ့အကုန်လုံးကလည်းမိမိရဲ့အဓိက support ကြောင့်ပါပဲပွင့်ရအဲ့ဒါမလို့အဓိကဘာပဲပြောဒီအချိန်လေးမှာမမေကိုပြန်ပြီးတော့ Jesus ဆက်ခွင့်ရရဲဆိုရင်ပို့ပြီးတော့ဝမ်းသာပါတယ်တငယ်ချင်းတွေလူရင်းတွေဆိုတော့တည်အပွင့်အမြဲတမ်းအမြဲတမ်းပြောလို့ရှိခဲ့ပွင့်ရဲ့ပွင့်အမြဲတမ်း target တွေတစ်ခုနဲ့သွားတာပေါ့နော်ပွင့်ဒီအနုပညာအလုပ်စားလုပ်တော့လေဒါဒီအလုပ်နဲ့ပဲပွင့်မမေကိုရှာကျွေးခွင့်ရရဲအလူတန်းတွေလုပ်ခွင့်ရရဲဆိုတော့ပွင့်အမြဲတမ်းပြောတယ်ပွင့်ရဲ့ next level ကို9နှစ်ဆိုလို့ရှိရင်ပွင့်ရဲ့ next level ရန်9နှစ်ဆိုပွင့်ကပြောလေးရှိရဲ့အိမ်လေးတစ်လုံးဝယ်တိုင်းဝယ်ရရင်9နှစ်ဆိုဒီထက်ကောင်းတဲ့အိမ်လေးနဲ့မမေ့ကိုထားစင်လေဒါပွင့်ရဲ့ target ပဲတကယ်တမ်းလည်းတငယ်ချင်းတွေအကုန်လုံးပြောခဲ့တယ်။နင်ကနင်ရဲ့ target တွေအကုန်လုံးထိအောင်လုပ်နိုင်ရေးဆိုတကယ်ပဲလေပွင့်အနုပညာအလုပ်စားလုပ်တာနေဒီနေ့အထိ9နှစ်နေတိုင်း9နှစ်နေတိုင်းပို့ပြီးမြင့်တဲ့အိမ်အနေထားလေးတစ်ခုပွင့်ရောက်လာခဲ့တယ်ပေါ့နော်။ဒါတွေကလည်းဒီကတော့ဘယ်လိုပြောမလဲမိခင်ကိုထားတဲ့မြစ်တာမိခင်ကိုယေရှုဆက်ချင်တဲ့စိတ်ကြောင့်ပဲဒီလိုလေးပွင့်ရဲ့ဆန္ဒလေးပြည့်စုံဝင်ရတယ်လို့ထင်တယ်။ဆိုမိမိလည်းသက်ကြည်ပြီလေနော်။ဆိုတော့အမေကိုအဲ့လိုမျိုးလုံခြုံတဲ့အေးချမ်းနဲ့အဓိကစိတ်လုံခြုံမှုရတဲ့စိတ်အေးချမ်းတဲ့နေရာလေးမှာထားကြတယ်။ဆိုတော့ဒီနေ့ဒီအချိန်ထိတော့ပွင့်ရဲ့ target တွေကပြည့်သွားပြီပေါ့။ဒါပေမဲ့မိမိကပြောတယ်ဒီလောက်စိတ်ချတဲ့တည်းတည်းတော့ဒီနောက်ကနေ့ဆိုင်ထပ်မပြောင်းနေရောလေ။အဲ့တစ်ခါဝယ်လိုက်ငါရမ်းပြင်ပြန်နေပြီ။ပွင့်ကအပြူကြီးဖြစ်တာလည်းမပြောနဲ့။အရန်ကြီးညာအိမ်တိမ်ဝင်လိုက်ပြီဆိုရင်သူကသူအိမ်အလုပ်ကြီးဆိုလို့ရှင်လည်းပွင့် decoration နဲ့ renovation နဲ့လုပ်တယ်။ဆိုဒီအခုဒီလက်ရှိအိမ်ဆိုလို့ရှိရင်ပွင့်ဝင်တဲ့အချိန်မှာအိမ်ကအလုံးဝ perfect ဆိုဒီတိုင်းနေရုံပဲဒါပေမဲ့မဟုတ်ဘူးရှိသမျှ ceiling နေဆိုလည်းပွင့်စိတ်ကြရဲ့အကုန်ပေါ့နော်အိမ်ရဲ့ဟာတစ်ခုလုံး renovation ဆိုလည်းတော်တော်လေးပြန်ပြူးခြင်းနဲ့ဆိုတော့အဲ့ဒီပိုင်းမှာဆိုလည်းအဲ့တကယ်ချင်းနေပဲ new renovation တော့အိမ်တော်မှလုပ်လို့ရနေဆိုတကယ်ကိုအဝေးဆုံးမြင်ရဆိုင်အမရေ foundation တွေပါရောပြန်တူအောင်ဟဲ့ foundation ကိုပြန်တူလို့မရဘူးလေဆို
အဲ့လိုမျိုးပေါ့နော်မိမိကြောင့်ပဲမိမိရဲ့ control တွေမိမိရဲ့တင်မှုတွေကြောင့်ပဲပွင့်ရမိန်းကလေးဆိုလဲသားသမီးကလည်းကိုတယောက်တည်းရှိရတူတူသမီးဖြစ်တဲ့အတွက်ဟိုမိန်းကလေးတက်အပ်တဲ့မိဖို့ကြောင့်ကိစ္စဒါမှမဟုတ်ရှိဒီအပြင်နဲ့ပတ်သက်တဲ့ကိစ္စစီးပွားတော့ပွင့်အမှုပညာလုပ်ပဲလုပ်တတ်ပါတယ်အဲ့ဒါအကုန်လုံးလဲပွင့်ဒီနေ့ဒီအချိန်ထိဒီလိုလေး level တစ်ခုလေးပေါ့နော်အဓိကတော့အချမ်းသာရေးမဟုတ်ပါဘူးဒါပေမဲ့လူတန်းစီနေနိုင်နေမျက်နှာမငယ်ဘူးဘာပြောပညာအထိုင်လျောင်လေးလဲတက်တယ်အဲ့လိုလေးနေရတာနဲ့ပွင့်တကယ်ကိုကျင်းနေပါတယ်ဒါပေမဲ့ဒီမှာဆိုဟိုဒရိုက်တာမောင်တီဆိုပွင့်ရစီအောင်ဥတီတို့အိမ်ကဆိုပွင့်ရရန်ဆောင်ဟဲ့တယ်တော်ပြီနော်အိမ်ထက်မပြောင်းနေတော့နော်ငါးနှစ်တိုင်ငါးနှစ်တိုင်နေအိမ်တလုံးဝတိုင်ငါတို့ရဟိုဥတီတို့ကြာဆရာတပည့်ဖြစ်နေဥတီမျိုးသမီးနဲ့ဆိုလဲကိုယ့်ရဲ့မွေးစားအမေလိုပါပဲတကယ်အမေလိုဆိုအမရနောက်ညတော်ပြီအပွင့်ရပြန်ဆောင်ပါတော်ပြီလို့မိမေကလည်းတော်ပြီထက်မပြောင်းတော့ငါသက်ကြီးနေပြီလို့ပြောတယ်ဒါပေမဲ့ဆိုရင်မဲလို့အာနောက်ငါးနှစ်မှလို့တကယ်လို့လို့ယောက်ျားယူဖြစ်တယ်ဆိုလို့ရှင်တော့လို့ပြောင်းချင်ပြောင်းမှာပေါ့ဆိုအဲ့ဒါစနေကြတယ်ဥတီမျိုးသမီးတို့အိမ်ကနောက်ငါးနှစ်မှယောက်ျားယူလို့ရှင်နဲ့ယောက်ျားကိုကိုယ်အိမ်သာခေါ်လိုက်တော့တယ်ယောက်ျားစီလိုက်မိနေဟဲ့အကြော်တော့လို့တမီးကပတ်စံတော့မမတ်ပါဘူးလို့ဒါပေမဲ့ယောက်ျားကိုမျက်နှာငယ်မှာဆိုရဲလေးလို့မိမအိမ်မှာလိုက်နေရယောက်ျားဆိုလို့ရှင်လို့ကိုကမလေးစားပဲဖြစ်ရမှာပေါ့လို့အဲ့တော့အိမ်နောင်စီကိုလေးစားကျွန်တော်လို့သူ့အိမ်မှာလိုက်နေပါမယ်လို့အဲ့တော့ပြောရဲစီစားပါတယ်နောက်ငါးနှစ်မှတကယ်လို့ယောက်ျားယူခဲ့မယ်ဆိုလို့ရှင်တော့ယောက်ျားအိမ်လိုက်နေမှာပေါ့တော့ဒါမို့ဆိုရင်တော့လေဒီမှာပဲအမေနဲ့ဖခင်ရဲ့တရားရည်လေးလည်းရှိရဲဆိုတော့ဒီမှာပဲနေပြတော့မှာပါ